เจซูรอရှင်เอกมหาปณิฏฐโมกุษยารอพญาจีโมกุญญุมิงลายิตาตมายุงจีบ่တွင် 20 ရက် 62 ခု၌ဟောကြားဆုံးမတော်မူအပ်သောသာသနာတွင်တရားနှင့်သာသနာဘတရားတို့ကွာခြားပုံတရားတော်မရေ Gokoku Fudan Wuban Dede Nyang Leha Le Yiji De Surasa Momenu Maya Gokoku Fudan Dago Pisa Male Kusuma Wuban Dede Nama Le Shien Le Gokoku Fudan Le Madan Le Madi Le Shien Le Pinde Gara Mare Mare Yumi Lovya Yumi Piyya Tomi Tvaya Sudlu ဖြစ်ပြီးဒီကလာနေရကြပါလေဒါကြောင့်ဘန္နသကသာသနာတွင်သာသနာဘအတိကိုအရေးကြီးတယ်ကွာမောင်နေပါအရေးကြီးသာသနာတွင်သာသနာဘအတိကိုအရေးကြီးတယ်ကွာဒါဓမ္မတို့သာသနာတွင်နဲ့သာသနာဘအတိကိုအရေးကြီးသာသနာတွင်နဲ့သာသနာဘဆိုတာဘာလို့နေရခါကြရခြင်းဖြင့် သာသနာ့ဘမှာကမ္မတက္ကဋညာနဲ့လမ်းဆုံးကြီးဘုရားမှာမှတ်မိသာသနာ့ဘမှာကမ္မတက္ကဋညာဆိုတာကဥပ္ပရှင်ကမှတ်เสียကကိုဘုရုံမှတ်เสียကကောင်းလာလောက်ကြပါကွာကောင်းကျိုးပေးရမှာပေါ့ကိုလို့လို့ကိုရတာပေါ့ဒီလိုလူမှုတမ်းမှုပေးမှုကမ်းမှုတွေပေါ့ဗျာကိုလို့ရင်ကိုရတယ်လို့ကိုရတယ်ထင်တယ်လေ ဒါနလုပ်လို့ကိုယ်လုပ်ကိုရတာပေါ့ကွာဒီလိုဆောက်တည်လေကိုယ်လုပ်ကိုရတာပေါ့ကွာဒါတွေကတော့ကမ္မတက္ကဋညာလို့တရားရင်ပတ်စံမှန်ပါပါအဲ့ဒါကသာသနာ့ဘသာသနာ့ဘတရားတွေကွာဘုရားဘာတရားလဲသာသနာ့ဘတရားတွေလို့တရားဓမ္မတွေကမှတ်ထားရှင်ကိုလုပ်ကိုရတယ်လို့ဆိုပြီးဒီကလာသိလက်တန်းပြေးကြကမ်းလာတာကနော် ဒီလိုတမေယဝူလာလည်းမဲတာလေရတယ်ဘုရားလည်းငါဘုရားသေချာဖို့မဲတာသာသနာ့ဘတရားကြီးကွာဘုရားရှင်ပါတယ်နာကိုယ်ရင်ဝူလာမပုန်နိုင်ဖြစ်ပြီးကလာရွှေကပေါင်း၈သန်းလေးတောင်တည်းမေ့ပြည့်ချက်ပြီးကလာမလူဘူးတဲ့အလူမရှိအောင်၈သန်းလေးတောင်ကြီးလူဘူးပါတယ်ကွာသာသနာ့ဘလူဘူးပါလေတဲ့ အဲ့ဒါကကမ္မတက္ကဋညာနဲ့ပဲလမ်းဆုံးနေပါလိမ့်မယ်လို့ဆိုတော့ကိုကတော့ဘောတော့ကမှလက္ခဏာ၄သုံးမှာမပါဘူး။ရှင်းညာ။ဟောတာဖြင့်ကိုယ်စမ်းမှာကမ္မတက္ကဋညာကခမည်းတော်ပဲဉာဏ်ပေးကန်လာတာပဲလက္ခဏာ၄သုံးမှာပါသေး။လက္ခဏာ၄သုံးကကွာတဲ့သာသနာတွင်မှပေါ်ကွာ။ သာလို့သုံးတော့သစ္စာအနုလောမိကညာလေသာလို့သုံးတော့သစ္စာသစ္စာကသစ္စာအနုလောမိကကလည်းသုံးတယ်သစ္စာကိုကျေးဇူးပြုမယ်ညာရှင်းလားသာသနာ့ဘဟန်တော့ကိုယ်စောမှာကမ္မတက္ကဋညာလမ်းဆုံးသာသနာတွင်တရားကတော့သစ္စာအနုလောမိကညာမှသာသနာတွင်တရားလို့မှတ်လိုက်ပါသေချာသမ်းမှာနော် ဒီလိုချင်ရမှာပါခင်ဗျာကမ္မတက္ကဋညာကဘုဇမဘာလဲသစ္စာအနိလောကညာနာပါဘုရားဒါကြောင့်ဘုရင်နေရင်ဆုံးမှာပြေကလာကိုယ်ရကိုပေါ်ရကိုဆုံးမှာပြေကလာနေတာခန္ဓာကိုယ်ရမှာဟေးဖြစ်မှုပြမှုဆိုတဲ့နေသက်လက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာရှိကွာဒါလေးဖြင့် သမားတွေကြီးကိုချုံအောင်ပြီးဒီကရညာလေးကိုကြားနေချောင်းခံစားမှာဆိုတာမနေ့ကပဲပြောခဲ့တာလေဒါကဘာညာပါလိမ့်သာသနာ့ဘုရားသာသနာ့ဘုရားမှန်ပါလားရှင်းတော့ရှင်းပါဘုရားဥပဒနာလောကဒုလူပြောကြပါစေဥပဒနာလောကပါတရားပါလေသာသနာ့ဘုရားဒကာရမလို့ဥပဒနာလောကကမ္မကတညာလောက
သာသနာ့ဘာတရားဆိုတာကိုသိကြပါလားသိပါဘူးကောင်းပြီတဲ့သာသနာ့တွင်နဲ့သာသနာ့ဘာဘာသူတော်ဆိုတော့လက္ခဏာရေ၃ပါးမပါရန်နဲ့ပါရာသူတယ်ဘုရားမသူကြပါလားခင်ဗျာဓမ္မလက္ခဏာရေ၃ပါးပါရန်နဲ့မပါရာသူတယ်ဆိုတော့အော်ကန္နာဘမှာလက္ခဏာ၃ပါးဆိုတဲ့သစ္စာနိမိတ်ညာဘောကွဲပြီရှင်းနော်သာသနာ့တွင်ကြတော့သစ္စာနိမိတ်ညာပေါ်လာသစ္စာမသိဘဲနဲ့လည်းဘုသူမသတ္တဗံဒေရကံနာကံနိဗ္ဗာန်မြင်နိုင်တဲ့စွန့်ရည်ဇာတိရှိပါမရှိနိုင်တော့ဘူးဓမ္မတွေကလေးလေးစွဲစွဲမှတ်ရမှာကသူဟာတို့အနေတိုင်းကိုကိုယ်အနေတိုင်းကိုရှိလိုက်တော့ငါသာသနာ့ဘုသာသနာ့တော့ဖြင့်ရှိတာကသူ့မှာသူရှိနေတာငါစိတ်စိတ်ခံငါနေကငါအလုပ်တွေကသာသနာ့ကလုပ်ခဲ့လားသာသနာ့ဘလုပ်ခဲ့လားဆိုတာကိုယ့်ဟာကိုယ်ဝေဖန်နိုင်မှုကိုစပြီးပြောပါလေရှင်းညာဘုရားနေကြတယ်နော်ဓမ္မဟန်နေမလားဘုရားခံရမယ်တဲ့ခင်ဗျာကဝေခံလိုက်တဲ့အခါကျတော့သာသနာ့ဘတရားကကွာတဲ့အတ္တဒိဋ္ဌိပရာမံတကတ္တာဒိဋ္ဌိမပြုတ်ဘူးကြီးမောင်းနိုင်သမတတဉာဏ်ကဒိဋ္ဌိမပြုတ်ဘူးဒါကြောင့်ရာမတို့သမတတဉာဏ်ဆိုတဲ့သံသမှုသံမှုကံမှုငါလည်းငါရတယ်ဆိုပြီးယုံကြည်ပြီးကလာအဲဒါကံကံကြီးယုံကြည်ပါကုန်ဖြစ်ရဆိုတဲ့စကားဟာကိုစမဘာဟုဆိုတာချင်းတော့ကမ္မတရဉဏ်ကိုဆိုလေကံကံကျေယုံကြည်ပါကုန်သည်ဖြစ်၍ဆိုပြီးကြတာကျမတို့ကြားနေတဲ့တရားသံတွေကဘာတရားတုံးဆိုလို့ရှိရင်ကိုစုံမရင်းနေပါဘူးပါပါလိမ့်မှန်ပါဒါဖြင့်သူ့သာသနာ့ကံမသာနာပါမှန်ပါရှင်းပြီနော်ဘာကြောင့်သူ့သာသနာ့ပါလို့သုံးပါပါလိမ့်တုံးဆိုအတ္တဒိဋ္ဌိပရမတ္တကတာတဲ့ငါလုံးငါရတယ်လို့သူ့ထဲမှာနာမစမှုกว่าတယ်မှန်ပါစွန့်တယ်မှန်ပါမစွန့်တော့ဒိဋ္ဌိခံနေတယ်กว่าတဲ့ဒါကြောင့်နိဗ္ဗာန်မရဘူးသာသနာ့ဘတရားဖြစ်သွားတယ်မှန်ပါငါလုံးငါရတယ်ယူဆရတယ်ဟုတ်မှန်ပါသူယဉ်ကျေးပါကုန်နေဖြစ်ရင်ကိုလုံးရင်ပေါ်ရတယ်လို့ယဉ်ကျေးပါကုန်နေဖြစ်ရယ်ကိုစွန့်မှာမှန်ပါယဉ်ကျေးဘူးလားယဉ်ကျေးပါယဉ်ကျေးတော့ကိုလုံးရင်ပါတယ်ကိုရပါဒါနဲ့ကဲဝတ်ရှင်တို့ကပဲဟိုဒိဋ္ဌာငါပြုတ်မပြုတ်မပြုတ်ရင်အတ္တရိတိပါမှာပါဒါဖြင့်ဒိဋ္ဌာသည်သာသနာ့ဘတရားဖြစ်နေသောကြောင့်အတ္တရိတိလည်းမပြုတ်တဲ့အတွက်ဘုရားနိဗ္ဗာန်မရဘူးမှန်ပါသုတိတော်ဖြင့်မှန်ပါမမိကြဘူးမှန်ပါဘူးဩဒိဋ္ဌာလည်းဝေဘာဟောမှလူပြည့်ရှိလေရှိရင်ဖြင့်ကိုယ်ဆုံးတော်ဘူးမှန်ပါဘူးသာသနာ့တွင်တရားဆိုတာကတော့ဘုရားသစ္စာနိရောဓိကညာရမှာသစ္စာနိရောဓိကညာဆိုတော့ဘာတော့လို့နေတဲ့အခါကျတော့မှဘုရားတရားတော်ကလို့အနိစ္စဒုက္ခအနတ္တဆိုတဲ့ဥစ္စာမှတ်လိုက်သမ်းပါတဲ့ဒုစ္စာလေးတဲ့အနိစ္စလည်းဒုက္ခသစ္စာအနတ္တလည်းဒုက္ခသစ္စာပဲဒုက္ခလည်းဒုက္ခသစ္စာကိုသူတို့ကပွားများလိုက်တဲ့အခါကျတော့ဘုရားမအထက်တက်ပြီတကယ်သစ္စာစိတ်ကိုမသိဘူးလားသိပါပါသူကတော့တကယ်သိနဲ့မဉဏ်သိနဲ့သွားပြီးမဉဏ်သိသူတို့လက္ခဏာ၄ပါးကသိတဲ့ဉာဏ်ကသွားပြီးချက်ပြီးကျေစွန်းပြုလိုက်သိပါပါတွေ့လိုက်တော့သူကတော့သစ္စာသိတဲ့ဉာဏ်ကိုကျေစွန်းပြုသွားကြသစ္စာနဲ့လျော်သွားကြသစ္စာနိရောဓိကဉာဏ်ပေါ်ရသစ္စာနိရောဓိကဉာဏ်ဆိုတာဒီခမားတို့ဘုလိုခိုင်းနေတဲ့ဖြစ်တဲ့အလောက်ကကိုဆုံးမဘာချင်းဘုရားကတည်းကလောက်သွားတဲ့ခါကျတော့ဉာဏ်တိုင်းတက်သွားမယ်ဆိုလို့ရှိရင်ဖြစ်ဖြစ်တယ်မျိုးဖြစ်ဖြစ်တယ်မုန်းလို့အင်းဖြစ်ဖြစ်တယ်ကလည်းရှိရင်ဘာမှမဟုတ်ဘူးဒုက္ခသစ္စာအစ်စ်ပဲဆိုတဲ့စီကြောင့်ဉာဏ်ကမတက်ဘူးဘုရားဒါဖြင့်လက္ခဏာ၄သုံးပါးကသစ္စာကြီးသည်ဘုရားဘုရားလေးပါလေသစ္စာကြီးသည်သစ္စာကြီးသောကြောင့်လက္ခဏာ၄သုံးပါးကတော့ဘုရားသစ္စာကြီးသည်သစ္စာကြောင့်သစ္စာကျေးဇူးပြုလိုက်ရင်ပဲဒီသစ္စာကိုမှန်မှန်ကန်ကန်သိသွားတော့ဥပ္ပရှင်တို့ကနားလို့ချင်သေးရဲ့မဟုတ်ချင်တော့ तू ကနားပြုတ်ပြီဘုရားဘာလဲမှန်ပါဘူးဘ
ဘုဂဝေဒုက္ခသစ္စာလို့ဖြစ်တာပြတ်တာလေးတွေဒုက္ခသစ္စာဖြစ်တဲ့ကလေးတွေဒီကားလို့ရှင်အိစ္ဆဒုက္ခအနတ္တသာဆိုရင်စဉ်းစစ်တော့ဖြင့်ဒုက္ခသစ္စာလေးတွေပဲဆိုရဲစီညာမရောက်ဘူးရောက်တော့ငါရရှင်တယ်ဆိုတဲ့ဒိဋ္ဌိဝင်ပေါက်ပေးသေးမပေးပါဘူးမပေးတော့တိုင်လိုက်မှရသုံးပါသည်ဒကာဓမ္မတို့မှတ်လိုက်စမ်းပါတဲ့တကယ်ဒုက္ခသစ္စာအစစ်ကိုကျေရှုပြုတဲ့တရားရှင်းလားတကယ်နဲ့သုံးပါသည်တကယ်ဒုက္ခသစ္စာအစစ်ကိုကျေရှုပြုတဲ့တရားဒါဖြင့်တကယ်ဒုက္ခသစ္စာအစစ်ကိုကျေရှုပြုရတဲ့ဒုက္ခသစ္စာပိုင်ပိုင်နိုင်နိုင်သိရင်မရတာဘူးပြန်သဘောကျဒါဖြင့်လက္ခဏာရဲ့သုံးပါသည်သစ္စာနိရောမိကညာလို့ဘုရားရှင်ကမှတ်လိုက်ပါဘုရားခင်ဗျားတို့ရောက်နေတာနေတိုင်းအဲ့ဒီတိုင်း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 နဲ့ကိုယ်ခမ်းနဲ့ကိုယ်လုံးနေတာပြင်ညာရအောင်လုပ်နေကြတာပါလိမ့်မလို့ဒီသစ္စာဉာဏ်ကညာကိုရအောင်လုပ်နေတော့ဒီတိုင်းကွာများသွားလို့ရှိရင်ဖြင့်သစ္စာဉာဏ်ကိုမရောက်ဘူးဟုတ်တယ်ဖြင့်ငါတက်လို့လည်းမရကိုစမ်းမလူကဒီသစ္စာသိသွားတော့အနိစ္စကိုဘယ်လိုလိုချင်လို့မေးပြန်တော့အနိစ္စငါကဘယ်လိုလိုချင်သေးလဲမလို့ချင်တာတွေထောက်ကြိတ်တော့မှသူကအတ္တရိကိပြုတ်ပြီဓမ္မတက္ကညာတော့ငါလို့ရင်ငါရမှာပဲဆိုပြီးကြတာငါဆွဲကဘယ်ဆုံးမှပြတ်ကလာတန်းသူကအတ္တရိကိကိုမခွာနိုင်ဓမ္မတက္ကညာကအတ္တရိကိဒါကြောင့်နိဗ္ဗာန်မရောက်ဘူးအတ္တရိကိမခွာနိုင်လို့ရှင်းလားဓမ္မတက္ကရာညာကအတ္တရိတိမပြုတ်တဲ့အတွက်နိဗ္ဗာန်ကံကွက်တာကမောင်နိုင်တော့နေတိုင်းဟောနေတာပဲပထမမဲ့ကံကွက်တာဒိဋ္ဌိမှန်ပါဗျာပထမမဲ့ကံကွက်တာဒိဋ္ဌိပါရှင်းညာပထမမဲ့ကံကွက်တာဒိဋ္ဌိပါဒိဋ္ဌိနော်ငါလို့ရင်ငါရတယ်ဆိုတဲ့ဒိဋ္ဌိယုံနာငါခြင်းတဲ့ဒိဋ္ဌိဒါတွေကလို့ရှင်တရားဓမ္မတို့ကမ္မတက္ကရာညာကဘယ်နည်းနဲ့မှမပယ်နိုင်ဘူး။ဒါကြောင့်မပယ်နိုင်ရ။မပယ်နိုင်ရဆိုဒိဋ္ဌိနဲ့တွဲမယ်။တွဲတယ်။ဒါဖြင့်ဒိဋ္ဌိနဲ့တွဲတဲ့ဌာနဒိဋ္ဌိနဲ့တွဲတဲ့သီလပူရည်ဒီနိဗ္ဗာန်ရောက်ပါမလားဆိုတော့သူတွဲထားတာကမရောက်တဲ့တရားနဲ့တွဲ။ဒါကြောင့်နိဗ္ဗာန်ရောက်မဖို့ဘဲနဲ့သူမတည်နဲ့ပဲပြန်ကြည့်ချင်။ရင်းကြည့်ကြ။နိဗ္ဗာန်ရောက်မဖို့ဘဲနဲ့ဒုက္ခဒိနဲ့ပဲပြန်ခဲ့ကြရတယ်ဆိုတာကတော့ဒါကြောင့်ဘုရားကသာသနာ့ဘတရားဟုတ်ပြောတယ်မလားပြောတယ်ဗျာဟောတော့ဘုရားဓမ္မတွေကောင်းကောင်းယုံလားယုံပါအဲ့တော့ဘုရားကနာကနာပြောနေတယ်လေလို့ကိုယ်စုံမှာမကဲ့ပါနဲ့နော်ကျုပ်ကလိုသေးလို့ဆိုတဲ့လူနဲ့တော့ပြန်ကြွားရင်ဟုတ်ပါဘူးဘုရားကျမ်းနဲ့လေကြွားပါကျုပ်ကလိုသေးလို့ဆိုတဲ့လူကသူလည်းညှိုးလို့လာကြည့်လိုက်ရင်ကမ္မကရဏ်ညာင်းချိုးလိုက်ဟုတ်ပါဘူးလူလောက်ခါကြရယ်ကြောင်ကံဖရဘာရည်လည်းမျိုးစုပြောနေတော့ဆိုရင်ကိုကရေးမိပါရေးမိပါသူဘာလို့လဲတော့မဲတဲ့ဥစ္စာသည်ဒီလုံးပါပြီးရေကံပါပြီးရန်ခံပြီးပြီးရှင်ပြုတ်ပြီးပြီးဘာလို့လဲတော့ဆိုတဲ့ဥစ္စာပြောတာပြီးဒါရည်ကိုသူလည်းညှို့ညွန်တာပဲဘာညာနေပါလိမ့်ဒိဋ္ဌိပြုတ်ပါရမပြုတ်ပါဘူးမပြုတ်လို့ရှိရင်ပြန်သူလိုနေတာကိုသမမသိဘူးသူလိုနေတာသူမသိလို့ပြောတယ်ရှင်းရသူမောနေတာသူမသိလို့ပြောတာဆိုတော့ဘုရားဆွဲဆိုင်တော့သာသနာ့ကျမ်းကသာသနာ့ဘာသာရှိပေါ်ကြပြီသာသနာ့ဘာတရားဆိုတာရှင်းရဒါရင်ဒါဖြင့်သာသနာ့တွင်ဖြစ်အောင်ဖြစ်တို့ဘယ်လိုလုပ်မလို့ဆိုတော့ခန္ဓာဉာဏ်ရောက်ပါမယ်သာသနာ့တွင်ဖြစ်အောင်ခန္ဓာဉာဏ်ရောက်ပါနော်ခန္ဓာညာရောက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ခန္ဓာတွေကခန္ဓာကပြုတ်ခန္ဓာကကျုပ်ပြီဖြစ်ဖြစ်တဲ့အိဋ္ဌပါပဲဘုံပုံပြုတ်အဲ့ဒါလေးကိုကတော့ညာနည်းနဲ့စောင့်ကြည့်လိုက်တဲ့အခါကျတော့ဟောငါမဟုတ်ကြောင်းချင်းရှမ်းလိုက်တာဘုရားငါပြုတ်ဘုဆုံးငါမဟုတ်ကြောင်းသာသနာရင်းကျငါပြုတ်ဘာနာရင်းကြတယ်ဗျာဓမ္မကနာပြုတ်သွားတော့ငါဆိုတော့သက်กายဒိဋ္ဌိအဲ့ဒီသက်กายဒိဋ္ဌိရှင်းလားဒါဖြင့်ဒီจิตတဲ့ဆိုတဲ့လက္ခဏာ3ပါးသည်ဓမ္မတို့
Tisra ne? Tisra diyam. Tiyam cizip yubaya la. Neye mene kiyeceğim? Cizip yubaya. Yakin ne bayağım? Tisra ne ne bayağım? Ama. Bu boşayım mı? Yubaya. Ne kadar yarama. Yeni ilimu biyon dire. Tisra sene teyago münafa ne? Mampa tazari ne? Lucha bas sura gula tripeya. Ama. Numa luba. Tidora danaren tungu kankong laydı ha. Banagan labi lifi yara kuwa achakwa chua nida chitire. Tulung dire luka, baaluku. Mama. Nandu achakwa kuwa daya. Mama. Kuwa chendilo koko leo kamiyara lulen, chakshara matiru. Tua jeto danaren tungu kandare, banan samga jama muye niyato le. Badanaren lifi yara le, toto diya diya. Kasa mongda jana labai. Mama. Tua tulung dire luka kuwa chenga. ကျေးဇူးတော်ရတာဖြစ်ရှင်ညာနဲ့ဝေဖန်လိုက်တော့ကမ္မတက်တဲ့ညာနောက်ဘူးလို့ပါပါဘုရားသစ္စာဉာဏ်ကြီးညာကိုပါပါဘုရားမဟုတ်တော့သူအားတဲ့တရားတော်မှသာသနာ့ဘုရားသာပဲလားသာသနာ့ဘုရားသာပဲလားပါပါရှင်းလားပြန်လာကြတာဆိုတော့ဥစ္စာဒီအလုတ်တော်မှာပြီးပါတယ်ပါပါဘုရားသာသနာ့ဆိုတာလုတ်တော်မှာပြီးတယ်ဆိုတာလည်းယနေ့ရှင်းကြပါတော့ ဒါကြောင့်မိဂံမိဂံနဲ့တရားဆရာကဒီပါဏိစ္ဆံဝါအနိစ္စံဝါဆိုတဲ့ဥစ္စာကွာတဲ့သာသနာ့ဘုရားမှာပေါ်လာတဲ့တရားပါရှင်းမလားရှင်းပါဘုရားဝါအနိစ္စဝါအနိစ္စလားလို့ဘုရားရှင်ကိုယ်တော်ကြီးမင်းမင်းနေတာကိုစောင့်မောင်းလို့ဘယ်လိုဖြေလို့ရှိတယ်အနိစ္စဆိုတဲ့တရားဒုက္ခလားဒုက္ခလားဆိုတာအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားငါ့ကောင်ငါ့အောင်ဆရာလို့ဆွနေရင်အနတ္တပေါ့ဗျာဒါတော့ ကိုယ်ရတဲ့ကြာကိုဒီဖရာကမေးတော့မှရန်တွေကတီးပြီးတော့ရန်တွေကဖြေကြတယ်။ဒုက္ခံကာမဒီလိုမေးလို့ဒီလိုဖြေမဲ့လို့မောင်နေရအကဲခတ်။ရှိပါဘူး။ဟုတ်လား။ဒါဖြင့်သာသနာ့ရွံ့တရားကဒါပါလား။မှန်ပါဘူး။နောက်ကတရားဓမ္မတွေ။သာသနာ့ရွံ့တရားကယူပါနိစ္ဆံဝါနိစ္ဆံဝါဒီအနိစ္ဆံဘန္တိ။ယံကနာရိစ္ဆံဒုက္ခံဝါဒုက္ခံဘန္တိ။ယံရဲ့ဖြေကြတယ်။မှန်ပါဘူး။ ယမနိဒံအနိစ္စံဒုက္ခံနေရင်အိဒံမမေရောမိအိရောမိအတ္တရိနုံးလိုက်တံပန်တိဒါလည်းငါ့ကိုငါငေါ့စာမဟုတ်ပါဘူးခရားအနိစ္စဒုက္ခတရားတွေကငါ့ကိုငါငေါ့စာလို့စွဲစရာမရှိပါဘူးဆိုတော့အေးယုံနာမြင်တဲ့သဘောတွေမျိုးတယ်အဲ့ဒါပြောတော့ဒီအနေနဲ့ဒီဖြေဒီကိုယ်စောင်းဘယံဘွန်ငါရှိရလားဖျားဘွန်ဒီမှာပေါ်တယ်ဒါရင်ကျုပ်တို့ကဒီလောက်ကို အနိစ္စံဘန်းတေလို့ကိုယ့်အကုမမလိုက်နိုင်သေးလို့ရှင်ကျုပ်တို့ဒီသာသနာ့ဘာသာမှန်ပါဘုရားကိုယ်အနိစ္စကိုကိုညာနဲ့ဟုတ်ပါပေလားလို့မလိုက်သေးရင်မှန်ပါဘုရားဟုတ်ပါပေတယ်လို့လိုက်ရင်မှန်ပါဘုရားအမှန်ကြားရခဲ့တဲ့သဘောပါလားဥက္ကိုမင်းအမှန်ကြားရခဲ့တဲ့ကျတော့ပေါ်လားပေါ်ပါဘုရားဟုတ်ကိုကိုတရားဓမ္မတွေက အဲသာနာရမှုသူကတန်းရပဲမဲ့လေသာသနာရံသူကတန်းရတော့တဲကျူးများဟုတ်တယ်တဲ့အကျိုးလို့များတယ်နိဗ္ဗာန်မရဘူးသူထဲဦးမှာမှန်ပါဘုရားရှင်းမလားဓမ္မသူထဲဦးမှာနော်မှန်ပါဘုရားသစ္စာနိဗ္ဗာန်ကိုင်ညာမထဲရင်ကိုယ်ဆုံးသစ္စာရပါမရဘူးသစ္စာမရရင်မတ်ပေါ်ပါမပေါ်ပါလို့ရှင်မတ်မှနိဗ္ဗာန်မြင်နိုင်တဲ့တရားဖြစ်သောကြောင့်နိဗ္ဗာန်ရပါမရပါဘူးပေါ်ပါလားပေါ်ပါဒါဖြင့်ငရမဟာကို ဘုံောက်ရှိရမယ်ပြောပါမယ်ဓမ္မသတ္တဉာဏ်လေးလောက်နဲ့တင်းတိမ်နေတဲ့ပုဂ္ဂိုလ်များဒီသာသနာပြန်မှနေ냐တော့လေသာသနာ့ဘအလုပ်ကိုသူအတက်သေးရောလုပ်နေတယ်လို့ကိုကဆုံးမဖြစ်ချင်ဘုပ္ပောဘောကြပါသာသနာရဲလို့ဉာဏ်နဲ့မရောက်သေးပါဘူးလို့ဆုံးဖြတ်ချက်ရှာသာသနာရဲလောက်ကဘာလို့ဆိုလို့ချင်းဖြင့်ပုဂ္ဂန္နာကိုဉာဏ်ရောက်ပြီးဒီကလား ခန္ဓာရှိနေညာတိကိုကိုက်မှသာတယ်ကိုစုံမှာပါတော့ဒါကြောင့်ဘုရားသခင်ကိုယ်နဲ့ယူပွင့်လာတော့တခါတည်းနှစ်သက်လက္ခဏာလို့ခေါ်လိုက်တဲ့အခါကျတော့ဒီပါနိစ္ဆံဝါနိစ္ဆံဝါတိအနိစ္ဆံပန်တိယံတိအောင်ဖြေကြဘူးပြေပါဘူးယံပါနာနိစ္ဆံဒုက္ခဝါဒုက္ခဝါတိဆိုတော့ဒုက္ခပန်တိဘုရားဒီလိုဖြေကြတယ်ပြေပါဘူး ယမနာနိစ္စံဒုက္ခံဥပရိနာမရောကံအနုတံသမိပတိတံအေတ္တမမအေသောမတိအေသောမေအတ္တရိနောမေတံဘန္တိဖြေကြ။
်ဆုံးမှာအဲ့တော့ဒါကတည်ပြီးတဲ့ဒီဆက်ကငါ့ဘုရားဖြစ်မဖြစ်ဘူးလားဖြစ်ပါဘူးအင်းဒီပြန်ခါမှာဒီလိုငဲမဲ့လူနဲ့ဒီလိုဖြည့်ရက်တဲ့ပုဂ္ဂိုလ်ရှိမဖြစ်ဘူးသာနာပါဟာလေဒါပြန်သာနာပါလက္ခဏာရေသုံးမှာကွဲကမ္မတရားဉာဏ်ကြီးဆုံးပေါ်ကြသာနာပါလူကြီးဆုံးသစ္စာနိဗ္ဗာန်ဉာဏ်ကကဲသူသေးချာရေးလဲပြောတော့မှမောင်းနိုင်ရှင်းတော့ရှင်းပါဘုရားတော်ကလည်းနေရှင်းပါရှင်းရှင်းလန်းလန်းရှင်းရှင်းပါဒါကြောင့်ကမ္မတ္တရဉာဏ်ကိုလဲလုတ်ပါသစ္စာနိဗ္ဗာန်ကဉာဏ်လဲလုတ်ပါနေတပတ်ကြကမ္မတ္တရဉာဏ်ကိုလဲလုတ်ပါရောမှာတော့ခွန်ကြီးတို့ကံွက်တာမလုတ်ကြလူကြတဲ့ညပေးရကံညသို့သောသစ္စာနိဗ္ဗာန်ကဉာဏ်လဲမလုတ်နေရှင်းလားရှင်းပါဘယ်နဲ့ကြောင့်ဆရာကောင်းကြီးကတခုလေလို့တခုလေလက်မလို့နဲ့လို့ဟောရပါလိမ့်မလို့ဆိုတော့နိဗ္ဗာန်မရောက်မှာဆိုလို့ပါပါပါပေါ်လာပါပါကမ္မဒရံကျန်တဲ့တင်းတိမ်နေလို့ရှင်ပြန်တရားတော်လုံးကဆုံးပြည့်ချက်ဆရာအတ္တရိဟိပါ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 ရင်ကိုယ်ဆုံးမှာဆုံးပြည့်ချက်ပါပါပါရိယကံွက်ဒိဋ္ဌိကဘယ်မှကံွက်တာလဲအရင်ဆုံးရမယ်မဲ့ကိုကံွက်ချရတယ်ဆိုတော့နောက်မှကြော်ရတာမျိုးဟုတ်ကြလားဟုတ်ပါဘူး။ဒါကဓမ္မတွေရှင်းရ။ဩော်ဒါဖြင့်ဒုတိယလို့ဆိုလို့ချင်းသာသနာရဏဖြစ်အောင်ကမ္မတ္တဉာဏ်လုတ်တဲ့ခါလဲဘုရားကဏ္ဍဉာဏ်ပွားရတယ်။မှန်ပါပါ။အဲ့ဒါဘုရားကဘယ်မှာဟောခဲ့သရုံအခုဟောရပါလိမ့်မလို့ဆိုတော့ခုပြောတာကပဏ္ဏသမှာပြောတယ်။ပဏ္ဏသပါဠိတော့နော်အင်းတို့ဘာလိတော်မှာကိုတော်ရင်ဟောခဲ့တာရှိသေးတယ်။အင်းတို့ဘာလိတော်မှာကိုကကိုတော်ရင်ဟောခဲ့တယ်ရှိ။မင်းတို့ကတဲ့ဒါနသီလတွေလုံးကြတဲ့အခါမှာဝိပဿနာမချမ်းရလို့ရှိရင်အလကဒါနနဲ့အလကသီလပါပဲ။ဟုတ်ပါဘူး။ဟုတ်ပါဘူး။အလကဒါနနဲ့ဒါနပါပဲ။ဒီသူထိုက်တယ်တော့ကြောက်ကြောက်ကြင်းမပေါ့လေ။ဟုတ်ပါဘူး။တော့လမ်းဆုံးလမ်းဆုံးမပေးနိုင်ဘူးกว่าဆိုတော့ဆုံးပေါ်ပြန်။ဟုတ်ပါဘူး။ဟုတ်လား။စိတ်ဓာလင်္ကာရစိတ်ဓာပြိခါရဒါနမူတော်သင်္ထာစိတ်ဓာလင်္ကာရစိတ်ဓာပြိခါရအဲဒီဦးလူရတဲ့အခါမှာသမထဥပဒနာလေးမှမပါလို့ရှင်မြတ်ကုမမြတ်ဘူးကွာကဲပါဠိတော်ကိုတော်ရင်ဟောပြီးခရီးလိုက်ပေါ်ပါလားဒါဖြင့်တရားဓမ္မတို့သူချက်တန်းချပေးချက်ကမ်းကြတာလဲလုပ်ကြပါဥပဒနာလက်ဖွလိုက်ပါပါတယ်ဝိပဿနာလက်မလို့ပန်နေစရုပ်စာတရားဓမ္မတွေသူရယူမနှက်ခဲနေမှာဆိုလို့သစ္စာမမြင်နိဗ္ဗာန်မဝင်ဘူးပေါ်လားငါဖျားกว่าတဲ့သစ္စာတိုင်းဥမှာတခါလာခံနေဘုန်းကြီးရသည်ကျန်နေတဲ့မျိုးကိုကိုစောပေါင်းရေမှုနောက်ပြီးထားတော့ကိုညှိရတာကိုပြန်သစ္စာတိုင်းဥပါဠိတော်မှာကိုတော်တိုင်းဟောတယ်ကမဟာဒုက္ခသစ္စာကိုကောင်းကောင်းပိုင်ပိုင်မသိရင်လည်းဒုက္ခရှုပ်တဲ့နိဗ္ဗာန်ရောက်ခဲ့တယ်လို့ဆိုလို့ရှိရင်ကွာတဲ့မယုံပါနဲ့ငါသေးချာပြောပြမယ်တဲ့မယုံစရာအကြောင်းငါပြောပြပါမယ်တဲ့မဟုတ်နိုင်နော်မှန်ပါသူကင်ထားတဲ့မိဒုတ်လေးကမိရှုပ်ပြီးကင်ထားတဲ့မျက်စိလေးပေါ်ဥပရှင်ရမျက်စိလေးကဟောဒီကင်းကမိကြီးကျုပ်ရေခေါင်းမရှုပ်မယ်ဆိုတော့သူမျက်စိလေးမီးရှုပ်ထားတယ်နဲ့ဟောဒီကင်းကမီးကြည့်သူရေခေါင်းဟောဒီမီးနဲ့ရှုပ်လိုက်မယ်ဆိုတော့ဘောကယုံမောက်ယုံမောက်သူမီးကငိမ့်မှာပေါ့ဟောရေဒီကုံမောက်ကုံမောက်အဲ့ဒီလိုပဲဟေးတဲ့တရားတော်မှလို့ဒီတိုင်းမှာပဲတဲ့ဒုက္ခသစ္စာကိုမသိရင်နဲ့နာနိဗ္ဗာန်ရောက်ခဲ့တယ်ဒုက္ခအဆုံးဖြစ်တယ်နိဗ္ဗာန်ရောက်ခဲ့တယ်ဆိုတာများကင်းကမီးကြည့်လို့အနောက်ရှိနေတဲ့ကိင္ကံမြေကြီးကိုပောက်တူးနဲ့တောင်းလေယူလာပြီးဟောရီမြေကြီးကိုကျုပ်တည်အရှိသွားအနောက်ရှိနေတဲ့မြေရှိသွားကျုပ်တူးမလို့လာခဲ့တယ်ဆိုရင်ကိုစောမောင်ကယုံမှလားသူတောင်းနေလေသေးသေးငါပောက်ပြားလေးတက်လက်ထဲသူကလေဘယ်လိုယုံအဲ့ဒီဒုက္ခကိုမသိခင်နဲ့နိဗ္ဗာန်ရခဲ့တယ်ဆိုတဲ့ဥစ္စာဘယ်တော့မှမယုံရကြနဲ့ဆိုတာသိချင်မှာအပြင်သစ္စာနောသိကဉာဏ်မပိုင်နိဗ္ဗာန်မရဘူး။ရှင်းကြလား။ပါတယ်တော့နိဗ္ဗာန်မရဘူးဆိုတဲ့ဥစ္စာခုနကကင်းကမြည်ကြီးကိုအရှေ့အနောက်ရှင်းတာရှေ့ရှင်းအောင်
တောင်းလေးတုံးနဲ့ပေါက်ပြတ်လိုက်ရင်ဒီလူကုန်လေမှာကျွမ်းညာတော့လေဥပါရှင်ကယုံမလားယုံပါဘူးဒါဖြစ်တော့မဖြစ်နိုင်ဘူးတပည့်ကြထို့ဒီကဒုက္ခသစ္စာကိုသိတဲ့ဉာဏ်မရာဘင်းနဲ့ငါနိဗ္ဗာန်ရောက်ခဲ့တဲ့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ရောက်ခဲ့တဲ့အချိန်ခေင္ကမြို့မိရှုံတဲ့ပုဂ္ဂိုလ်နဲ့အတူတူပဲခေင္ကမြို့ကိုသူ့ပြိကာကနေရာပြောင်းပြင်မဲ့ပုဂ္ဂိုလ်နဲ့အတူတူပဲဟိကိုကမယုံနဲ့ဒါလို့ကြည့်အောင်ဘုရားရှင်ကိုရမေကြီးကကန်းကိုထည့်တယ်ဆိုတာကကုသမအောင်ကြာကြာနာသဘောကြာဘယ်လောက်ရေးကြည့်လို့နိဗ္ဗာန်နေရှင်းရှင်းလေးပြောပါမယ်တရားဓမ္မတို့ဘုဒ္ဓတာလည်းပါသွားအောင်နော်နိဗ္ဗာန်နေကလည်းဆိုရခြင်းဒုက္ခကအန္တံဂရိတိဒုက္ခကဒုက္ခဤအန္တံအဆုံးဒီဟုတ်လားအန္တံအဆုံးကိုဂရိတိမျက်မှောက်ပြုစဉ်လည်းကမဉ္ဇဏ်ကဒုက္ခအဆုံးကိုပြုနိုင်တယ်တဲ့ဒုက္ခအဆုံးကကိုယ်ဆုံးမှာပါကုန်မယ်နိဗ္ဗာန်ပါဘူးဒါနဲ့ဒုက္ခမတွေ့ဝဲနဲ့ဒုက္ခအဆုံးဘယ်လိုဝါမမတွေ့ဝဲနဲ့ယင်းပြားရေးလို့နိဗ္ဗာန်ပါဘူးအဲနိဗ္ဗာန်ရရင်လို့ရှင်ဒုက္ခသည်ဒီမှသာလဲဒုက္ခအဆုံးနိဗ္ဗာန်ရမယ်ဒုက္ခမတွေ့ခင်နဲ့ဒုက္ခဆုံးဖြစ်တဲ့နိဗ္ဗာန်ဒါကြပြန်ဒုက္ခကဒုက္ခသစ္စာအဆုံးကနိရောဓသစ္စာမှန်မရဒုက္ခကအဆုံးကအဲဒုက္ခအဆုံးကနိရောဓသစ္စာဆိုတော့ဒုက္ခမသိဘဲနဲ့ဒီပုဂ္ဂိုလ်ကဒုက္ခအဆုံးလိုက်တတ်ပါဒါဖြင့်ဒုက္ခမသိတာကသူ့မှာနိဗ္ဗာန်မရဘူးကံကုန်ပြီအဲ့တော့ဒုက္ခအဆုံးလည်းသူလိုက်တတ်ဖို့အခြေအနေမြင်လေးရဲ့ဒဂါရိတ်မြင်ပါဒုက္ခမှမတွေ့ဘဲနဲ့လေမှန်ပါခဲရကြောင့်ဒဂါရမတွေယနေ့တရားပွဲမှာလည်းရှင်းပြနေနိုင်ဘဲပြောတာကဖြင့်တကယ်ကိုကိုကိုဝေဘာပိရိကလားငါသာသနာ့ဘုရားပြောင်းမလို့လို့ရှင်းနေငါကိုကျွန်းနေရဲ့ဆိုတာကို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 သိရတဲ့ချမ်းနိုင်အောင်လို့ရှင်းပြနေနိုင်ဘဲမှာကိုစုံမလူရင်းလို့ပြောမှန်ပါပြောလိုက်ခဲရတဲ့ဒဂါရမတွေခင်ဗျားတို့ဘာလို့ကြာမလို့လို့မေးလို့ရှင်သာနာရုံးပဲလားသာနာဘပဲလားကိုယ့်ဟာကိုယ်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲအဲဒါနလုပ်ရသူခြံရမယ်သီလဆောက်တည်လက်ဥပါရမယ်ဟုတ်လားရှင်းမလားသူကြီးတော့လုပ်လဲမမှားဘူးသဘောကျဒါပြန်သူ့ကိုလက်လွတ်လို့ဖြစ်သစ္စာရောမိကညာလက်လွတ်လို့ရပါမရဘူးဆိုတာသိကြပါလားဒါကြောင့်နာဒီကလေးဝိရမဘုံနာကြီးကိစ္စမှာဒါကဝိရမဘုံနာကြီးကတန်းကြီးပါ7400လောက်မှာသူကတက်ကိုဆရာကြီးဖြစ်နေတော့သူ့လူကြီးဖြစ်နေတော့ဆရာလိုရှိတာမှာပါဆိုတော့နွားပြေပေါင်း7400၊ချူပေါင်း7400၊ငွေတွေက7400ဒီပြန်သာအမိကိုသာပြောလေး7400သူက7400မြည်ခုမှာဘူးတော်ကြအဲ့တော့သူသာသနာ့ဘာမှာသူဒီသူရေရားလေးနဲ့ငါလူတော့သူမယ်ငါလူရဲ့လူဒီကားလို့ဆိုလို့ရှိရင်အလူခံပုဂ္ဂိုလ်ကောင်းရှိမရှိအကယ်၍ငါလူရဲ့လူကိုလူခံပုဂ္ဂိုလ်ကောင်းရှိမရှိဆိုပြီးသူရေရားလေးရေချက်ကိုတွန်းလိုက်အကယ်၍အလူခံပုဂ္ဂိုလ်ကောင်းရှိခဲ့လို့ရှိရင်ရေချပါစေတည်းအလူခံပုဂ္ဂိုလ်ကောင်းမရှိခဲ့လို့ရှင်မကြသေးသတိပုဂ္ဂိုလ်ဝင်ဖရာရဲ့ရေချက်ပြီးစောင့်ကြည့်လူကံပုဂ္ဂိုလ်ကပြတ်မှရှိရေးကမကြဘာလို့ကြောက်ဆရာတော့သာသနာ့ဘသာသနာ့ဘကမ္မတရဉာဏ်ကသူလုံးတော့မယ်မလုံးပြီလားသိရမလားနောက်ကြတော့သူပြန်ပြေးခံရဒါသေးချမှတ်ကြပါကဲလူကံပုဂ္ဂိုလ်ကတော့မရှိလို့ရေမထွက်တာတော့ကျင်းတတ်ပါပြီတကယ်သီလသမားကြီးပညာနဲ့သစ္စာနဲ့ငုံမကညာနဲ့အကုန်ကွဲနေတယ်ဆိုတော့ပေါ်သွားပေါ်ပါပေါ်ရင်းလားပေါ်ပါရှင်းညာဒါဆိုလည်းအလူဝေးပုဂ္ဂိုလ်မှာစင်ကြဲမစင်ကြဲအလူဝေးပုဂ္ဂိုလ်ကကောင်းမကောင်းကိုသိရှင်မှသိတဲ့ဆိုတော့အလူဝေးပုဂ္ဂိုလ်ဤအတွက်ဖြင့်စင်ကြဲမစင်ကြဲသိရအောင်ဆိုပြီးရေခဲရစုံကြည့်စင်ကြယ်လားမစင်ကြယ်လားလူဝိပုဂ္ဂိုလ်တက်ဖြင့်ဘယ်နဲ့နေပါတော့ဆိုရေရက်ဆိုပြီးရေဆွတ်သူ့အတွက်ကကောင်းတယ်လူကံပုဂ္ဂိုလ်အတွက်ကမကောင်းဘူးဒါတော့သာနာ့ဘသူဆိုတော့သာအမသည်ကမ္မတရဉာဏ်တဉာဏ်လေးလောက်သာသူ့မှာအဲ့ဒီအချိန်မှာရ
သစ္စာမောင်ကံရလုံနေတာတရားမှမရှိဘူးဆိုတာပေါ်လာပေါ်သေးဘူးရေကောင်ကြီးကရေကောင်မှမဖြစ်ဘူးရှင်းလားကဲကူကိုစမောင်အတော်လုံးလောက်သေးဘူးလားဒါလည်းဝေဒနာပုံနာဆိုတဲ့အင်္ဂုတ္တပါဠိတော်မှာခရရဘုရင်ဒီအနာဂင်ဆေးကြီးဟောငါဒီငါအဲ့ဒီခေါ်တော့ဝေဒနာပုံနာဆိုတာငါပဲကွာရင်းနေလားသစ္စာနိမကညာကွယ်ချောင်းဘူးရေကုန်ကြည့်တယ်ရှိကိုမရှိဘူးရေကုန်ချုပ်ကဲလူကံပုဂ္ဂိုလ်သစ္စာနိမကညာရှိတဲ့ပုဂ္ဂိုလ်မပါဘူးတမောက်ပါကြကဲဒါဖြင့်နေရာဓမ္မတို့လူမျိုးပုဂ္ဂိုလ်ကဖြင့်စင်ကြယ်မစင်ကြယ်သိအောင်ရေသွန်ကြည့်တော့လူမျိုးပုဂ္ဂိုလ်တို့ကလည်းရေအောင်ကြအလူကံပုဂ္ဂိုလ်တို့ကဒါကကမ္မသက်သက်ညာတော့မမြောက်ဘူးလားဆိုတော့မြောက်တာပဲသူပုံပေးတာပဲအဲဒီကပုဂ္ဂိုလ်တွေကတော့မစစ်ကြဲဘူးသစ္စာဉာဏ်ကညာတယောက်မှမပါဘူးဒီလိုဆိုရဲငါတို့ကကောင်းတယ်ဆိုပြီးသူ့တာပဲရှင်းကောင်းလို့တော့နေသူ့တာပဲကဲသဘောပါကြဒါကြောင့်တရားဓမ္မတွေကိုခင်ဗျားတို့သမင်းညာနာလေးနဲ့ဒီဘုန်းကြီးဟောနေတဲ့တရားကိုထောင်လုံးဖြစ်ဘူးကွာအော်ပိရှောဝေဘာဟောတာပါလားဆိုတော့မောင်နေပေါ်လားပေါ်ပါရှင်းရလားအဲဘာလုပ်လို့ခင်ဗျားတို့ကာဏလုပ်လေဥပဒနာချမ်းရမှာမှန်ပါသီလလုပ်ဓမ္မသစ္စာဉာဏ်မိကဉာဏ်ပါလေမှန်ပါသစ္စာဉာဏ်မိကဉာဏ်ဆိုတော့ဘာလုံးမေးတဲ့ခါကျတော့အနိစ္စဒုက္ခအနတ္တကိုဆိုရတယ်မှန်ပါအဲ့ဒီအနိစ္စဒုက္ခအနတ္တလုံးပါမှသစ္စာကိုဒုတိယအရှင်းသိမယ်နေကြလူကနာတာဖြစ်ပြက်ကိုလုတ်တာပထမအရှင်ရှင်းလားဒီကနေ့ဖြစ်ပြက်ရင့်ကျက်သွားတဲ့ခါကျတော့ညာထဲမှာပဲဖြစ်ပြက်တည်းကဒုက္ခသစ္စာပဲလို့ဆိုတဲ့ခါကျတော့သစ္စာသိသောကြောင့်ဒုက္ခသစ္စာချုပ်တယ်အဲဒီချုပ်တဲ့ခါကျတော့ဒုက္ခဆုံးလို့မဆိုနိုင်ဘူးလားအဆုံးကြတော့မောင်နိုင်ကဒုက္ခဆုံးတာဘာပါလိမ့်မလို့တန်လျက်ရှိလို့လူသေးလားလူပါလိမ့်နိရောဓသစ္စာဆိုနိရောဓဆိုဘုံနိရောဓဒုက္ခနိရောဓကိုစမောဒုက္ခနိရောဓရှင်းမလားဓမ္မတွေပါတဲ့ဒုက္ခနိရောဓဆိုဒုက္ခရှိမှဒုက္ခနိရောဓလားမှန်ပါဒုက္ခမှမသိတဲ့ပုဂ္ဂိုလ်ကအဲ့ဒါဒုက္ခသိတဲ့လက္ခဏာရေသမားကစမှန်ပါဖြစ်ပြက်ကစမှန်ပါရှင်းရပါအဲ့ဒီဖြစ်ပြက်ကမှမစလို့ရှင်ဒုက္ခနိရောဓကိုမလာနဲ့မလာနဲ့ဒုက္ခနိရောဓမလာနဲ့လို့ရှိရင်နိဗ္ဗာန်မတွေ့တော့ဘူး။ဒါရင်ဒီယုတ်ဆိုနိဗ္ဗာန်ရောက်ပါအောင်။မရောက်ပါဘူး။ဒါဖြင့်ခင်ဗျားတို့ပါရဏရင်းလို့ကိုကိုရတို့ကိုပေါ်တို့အရွယ်လေးရှိကုန်တော့တွင်တွင်လုပ်လိုက်။မှန်ပါဘူး။တရားဓမ္မတွေဘယ်လိုပါပါလိမ့်။မှန်ပါဘူး။ဘုရားကြီးလာတာကတမန်ရနေကြီးတာ။မှန်ပါဘူး။ကဲကိုကိုကိုပဲငါရီအဲ့ဒါက50လောက်ကငါဘာသာသနာတွင်သာလားသာနာဘာသာလား60ကျော်တဲ့ကငါသာနာတွင်သာလားသာနာဘာလားဆိုတာယနေ့တရားနဲ့ပဲဝေဖန်နိုင်ပါလားဝေဖန်နိုင်နေဘူးလားကဲဥပ္ပယံခင်ဗျားခင်ဗျားဝေဖန်တော့ပဲမဟုတ်ဘူးလားပေါ်ပြီဒီစရာသမားတွေနဲ့မတွေ့ခင်တုန်းကငါဘာပါလိမ့်လို့ဆိုတော့ဘယ်နဲ့ဖြေသာနာဘာတရားပဲဒီပြင်ဖြေရကုန်ပြီလိန်ရလည်းမလိုတော့ဘူးအခုဒီတကသင်္ကန်းကကတိလေးလူလူပါတဲ့လူလူလူတဲ့ခါကျတော့ဒုက္ခကြည့်ပြီးလောရတဲ့ခါကျတော့ပါဖြစ်သွားတော့ဆိုတော့ဘယ်နှဖြစ်ပါလဲ။ပါရဏရုံးသာဖြစ်။ရှင်းမလား။ဒါနဲ့ပါရဏဆိုတာအဆုံးမှာပါရဏဆိုတာဆုံးမှာပါဂရိတိပါရဏကိုပါဂရိဆုံးမှာတိုင်းတက်မှာတော့ကြပါရဏပါရဏကြီးဆိုတော့အဆုံးမှာနေရဲရောက်မရောက်ရောက်ပါလားအဲကိုယ့်ပြပိုင်းနဲ့သာကိုယ်ကတော့ရိုးရလုတ်တဲ့အလုတ်ကအဆုံးမှာတဲ့ပါတာမဟုတ်ဘူးကိုယ်ဆုံးပါတော့ကြာအဲတော့ဒီသူသူချာချာသာသနာတွင်ဆိုတဲ့ဥစ္စာသာသနာဥစ္စာဆုံးမှာဘုရားဆုံးမှာအဲ့ဒီအဆုံးမှာတွင်ကိုရောက်ပါမှာတော့ကြာအဆုံးမှာတွင်မရောက်သေးခင်ကတော့ကမ္မတက္ကနာနဲ့နေတာပဲငါသားလေးကငါရှင်းမယ်အဲ့ဒီမိလေးတွေငါကျွေးမယ်ဆိုတဲ့ဥစ္စာတော့နာမှုဆိုတာနာမရှိဘဲနဲ့လုပ်ဘူးဒါနတော့မရှိဘူးလားဒါနတော့ဖြစ်တဲ့ကုသမောဒိဋ္ဌိကွာရဲ့အဲ့တော့ကဲဒါနရဏဒါနဘာနာနာဘောဘောငါလုံးမယ်ဆိုပြန်တော့ကဲသစ္စာဉာဏ်ကညာနဲ့ဝေးဆို
ရှင်းကြတဲရည်ကြီးပါလားဆိုတော့ယနေ့ရှင်းပိုင်းမှာပြောတာဖြင့်ထူးပြောစရာမလိုတော့ဘူးကိုပေါ်နေကြခိုင်းတာဖြင့်ဒကာရမတော့နိုင်ရည်နဲ့သွားတဲ့တွေ့မနေ့ကတရားပြန်ဆက်ကြလို့နော်သာသနာ့ရဟန်းလို့ကိုကောင်းစဉ်နဲ့တော့ပြပါတော့မယ်ဒကာရမတို့သာသနာ့ရဟန်းလို့ကိုဘယ်လိုရှိရမလဲဘယ်လိုမှားရမလဲဆိုတဲ့ဥစ္စာကိုဆုံးမကောင်းစဉ်နဲ့ပြမှန်ပါကောင်းစဉ်နဲ့ပြတဲ့အခါကျတော့ဟိုးတဲ့စိတ်ဓာတ်နိဗ္ဗာန်ဆိုပြီးဒီနေ့ကစခဲ့တယ်နော်အဲ့တော့ရှင်ပါရိဘုတ်ကျန်တဲ့ရှင်မကုဋ္ဌိကကလည်းတဲ့ဘာတဲ့စိတ်တစ်လုံးရှိရင်ကုန်ပြီးတာပါပဲကိုဆုံးမပါတဲ့စိတ်တစ်လုံးရှိရင်ကုန်ပြီးတယ်နောက်ကဒကာရမတွေစိတ်ကလေးရှိရင်ကုန်ပြီးတာပဲကိုစုံမစိတ်ကလေးရှိရင်ကုန်ပြီးတာပဲကွာဆိုတဲ့ဥစ္စာရှင်သာရိပုတ္တရာအမေးကံမှာရှင်ကုဋ္ဌိကအမေးသမားနော်ကဲသူမေးတာလေစစ်သူတူတူပြိဿမှုပါလေနားလဲပြီးတာဖြစ်နေလို့ဘုရင်မရှိတော့ပါဘူးရှိတယ်ဆိုတာခင်ဗျားတို့နားမလဲလို့ကြည့်ရတယ်မှန်ပါရှင်ကုဋ္ဌိကအမေးလိုက်ရှင်သာရိပုတ္တရာရန်လာရင်ပါနော်ဘာအရှင်ဘုရားဇေယမရဏမိမိပြုလုပ်ကြလားတက်နာမှာမေးလိုက်တယ်နောက်မဟုတ်ပါဘူးကွာပဲဖြေတယ်ဒါပြည့်သူဘာပြုလုပ်ကြလားမဟုတ်ပါဘူးပဲဖြေဒါပြည့်မိမိသူကငဝူသာပေါင်းလုပ်ကြလားမဟုတ်ဘူးတော့ကြအလိုလိုဖြစ်တာလားမဟုတ်ဘူးဟောဇေယမရဏတရားဓမ္မတို့ခင်ဗျားတို့ကအဖြေလို့ပါဘုန်းကြီးရဲ့ရှင်မကုဋ္ဌိကလောက်ပါမှာခင်ဗျားတို့ရှင်သာရိပုတ္တရာကိုယ်စားလို့သတ်မှာခင်ဗျားတို့ကဘုရားမရဏဟာရောက်နေပြီအဲ့ဒီဘုရားမရဏခင်ဗျားတို့လောက်ထားတာလားဟုတ်ပါဘူးဟောသူကလာလောက်ထားတာလားဟုတ်ပါဘူးမိမိသူကငုကပေါင်းပြီးသဘောတူလောက်ထားတာလားဟုတ်ပါဘူးအလုံးလို့ပေါ်လာတယ်ဟုတ်ပါဘူးဒါကိုဒိဋ္ဌိသစ္စာလေးချက်ပြီးသွားတယ်ဟုတ်ပါဘူးသဘောကျလားဒါနဲ့ရှင်ကုဋ္ဌိကမေးတယ်ရှင်သာရိပုတ္တရာမဟုတ်ဘူး။ဒါနဲ့ရှင်ကမဟုတ်ပြောကြမှာ။အိုးဘုရားမရဏဟာဇာတိဆူတောင်းပြီးတဲ့ပုဂ္ဂိုလ်အလုံးကွာ။ကဲကိုစုံ။မှန်ပါဘုရားမရဏ။မှန်ပါဘုရား။ဒါဖြင့်ဇာတိကြောင့်ဖြစ်တယ်။မှန်ပါဘုရား။ပေါ်ကြ။မှန်ပါဘုရား။ခင်ဗျားတို့။အိုးတရားဘယ်ကလာကြုံ။မှန်ပါဘုရား။ဘောတော်ပါဤရာနော်။အိုးတရားဇာတိကလာတယ်ဆိုတာကိုစုံမှာ။ရှင်းတယ်ဇာတိမရှိရင်ဇေယမရဏကမရှိပါဘူးအဲဒါကြောင့်ဘုရားဇာတိပြည့်စည်ရပါတဲ့ကဲသူလည်းပဲဒကာရမတွေလည်းဘယ်ဇာတိကြိုက်ကြကြလို့ဘယ်ဇာတိမှမကြိုက်ဘူးဆိုတော့ဘုရားမောင်ငိုက်စားဝင်တော့ကဒကာရမတွေကမကြိုက်ဘူးလေမှန်ပါဘုရားဘာသစ္စာဘုရားသစ္စာသာနာရဝန္တံပြဒါပါသာမလေးဘုဆုံးမဓမ္မဒါနာရွန်းတာကိုရပေါ်ကြလားတရားနာရင်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာကိုညာထုပေါက်လာတာကဇာတိဒုက္ခသစ္စာလေဘုရားတားကြောင့်တတိယကိုမကြိုက်ပါဘူးမှန်ပါဘူးမှန်ပါလားသစ္စာနိမိတ်ကညာဟုတ်ဟုတ်ဟုတ်ပါဘူးဇာတိကဒုက္ခသစ္စာလို့သိသွားတယ်အပြောနဲ့သိတယ်ရှိသေးတာကိုတော့အလုံးမသိအောင်မယ်မသိပဲဘူးလားအပြောပြီးပြီလို့ရှင်အလုံးနဲ့သိမှဲဆိုတော့သစ္စာညာကောင်းမှမဆိုင်ဘူးအဲ့ဒါကြောင့်ကိုဆုံးမှာသာသနာ့ဘွားကြတော့ဒီတန်ရှိပါမလားမရှိဘူးမရှိကြောင်းဘုန်းကြီးရှင်ကြောင်းပြောပြနော်မရှိကြောင်းဘုန်းကြီးရှင်ကြောင်းပြောပြမယ်ဆိုတော့ကိုယ်ကလည်းကျင်းတတ်ကောင်းမှာဩသုတေမေသေရဏလို့ရှင်ဖြင့်လူကောင်းနဲ့ကောင်းလေးကြည့်ရင်မတော်ပါသေးရဲ့ဘာတောင်းယူလိုက်တာလဲ။ကဲ။ကိုဆုံးဘာနာပါ့။ဇရိယဘာသစ္စာ။အဲ့ဒါတကယ်ဓမ္မတွေဘုန်းကြီးကမတွေ့ခင်တုန်းကဒီတန်ထွက်မထွက်ခဲ့။ဒါဖြင့်ငါတို့သာနာပါရှိသေးတယ်။သေခြင်းသေးဝါရီတော့နောက်ဘဝဒီတဲ့ချမ်းသာလို့ဒီတဲ့ကောင်းတဲ့ဒီပင်နဲ့ပြေလေးမှာပဲနေရလို့ရှိရင်ပဲတော်တော့ပါပြီ။ဘာကျင်ဒီပုဂ္ဂိုလ်ရှိတယ်မရှိဘူးရှိပါဘူးမရှိတော့သူဇာတိဒုက္ခသစ္စာလို့သိသေးရဲ့မရှိတော့သူသစ္စာဉာဏ်ကဉာဏ်ရသေးရဲ့မရတော့သူဘာသာလို့ဆိုမယ်
ကိုစမဘုန်းကြီးကကြံပံပြောနေတာလားလို့သူ့ဥစ္စာကထွက်တာလားပြေကြကြတယ်ရဲတဲ့ဓမ္မတို့ဆရာတော်မောင်ပိတ်လို့လေဆိုတာကိုဘောကောကပေါ်ပါလေပေါ်သေးဘူးလားအမှန်ပေါ်တော့ပါပြီဆိုတာဖြင်းရှားပါလေနော်ကဲဒါနဲ့ပဲသူတို့ကမိတ်ကြပါရဲ့ဒီစားလို့တွင်းပြန်လို့ကိုစမောင်ကြီးမှန်ပါဘူးမိတယ်ရှင်ကိုဒီကဇာတိဟာလုံလုံဖြစ်ကြလားဆရာဆိုတော့မဟုတ်ပါဘူးမင်းမင်းကြီးကလားလို့မေးတော့မဟုတ်ပါဘူးသူတော်ကြီးကလားဆိုရင်မဟုတ်ပါဘူးမင်းမင်းကြီးကနဗုဒ္ဓကြီးကလားမဟုတ်ပါဘူးအလိုလိုပေါ်တာလားမဟုတ်ပါဘူးတဲ့ဇာတိစရုပ်စရိကံမဝါရလာတာပါမဟုတ်ပါဘူးပေါ်ပြီးသူကကံလောက်တာကံလောက်ပြီးဇာတိရကျင်တော့ကိုစမ်းမအောင်ကံကြောင့်ဖြစ်တယ်ဆိုတော့မသေးကြဘူးမင်းပါဠိတော်ရွတ်ကြည့်တော့ကံမဝါဖြစ်ချင်ကဲဘုရားကျင့်တတ်တော့ကျင်းမလားကမ္မဘဝကြောင့်လာတယ်ဆိုတော့သိကြအောင်မလားကျင်းနောက်ဆုံးသွားပါတဲ့ပြိဿသမုပ္ပါနောက်ဆုံးဟောရတဲ့အတွက်သစ္စာ၄ချက်သိနောက်ဆုံးဟောရတဲ့အတွက်ကိုစောပါပါတဲ့သဘောကျခဲဆိုရင်ကမ္မဘဝအလူလူဖြစ်တာလားလို့ရှင်မဂုတိကမယ်ကမ္မဘဝမင်းမင်းပြုတာလားလို့မေးပြန်တော့ဘယ်နဲ့လဲမဟုတ်ဘူးတို့တော့တရားဓမ္မတွေသိထားတာကိုယ်ကံကိုယ်လုံးမှာပေါ့အော်ခမည်းတော်ကခမည်းတော်လို့ဆိုရတယ်မှန်ပါကိုယ်ကံကောင်းရင်ကိုယ်ကံကောင်းလို့လေအမှလူကြီးတွေဆုံးမှန်းကိုယ်ကံမကောင်းရင်လို့ရှင်လည်းအကုသို့လုံးနေတာပေါ့ကံကောင်းရင်ကံကောင်းနေမယ့်အမှလုံးမှာပေါ့ဆိုတော့မင်းကတရားကံနဲ့တရားဖြစ်မှန်ပါဘူးဘူးလားအဲ့ဒါဒါဒိဋ္ဌိကံမဟုတ်ကလားကိုယ်ဆုံးမှန်ပါဘူးသိကြကြသိပါပါအဲ့ဒါဖြင့်ရှင်မဂုရိကမေးတယ်ဒီကမ္မဘဝဗျာတဲ့မိမိပြုကြလားဆိုတော့ဘယ်နဲ့လဲသူတော်ကပြုမိမိသူတော်ကနှုတ်ကပြုတာအလိုလိုပေါ်တာမဟုတ်ဘူးကွာရှင်သာရိပုတ္တရာဥပါဒဏ်ကြောင့်ဖြစ်တာဆိုတော့သူဟိုဘူးကဆိုတဲ့ဥပါဒဏ်ကြောင့်ဒီကံလောက်တာကဲသိကြပါလားကိုယ်လောက်တာဟုတ်ကြလားသူကလောက်တာလဲဥပါဒဏ်ကလောက်နေတာမရှင်းသေးဘူးကဲဒါပြန်တရားဓမ္မတွေကကိုယ်ကံကိုယ်လောက်ရတယ်လို့ဆိုတာညာကိုယ်ဟောဒိဋ္ဌိကံကြီးကိုတခါပဲဘုရားရှင်းနေတာပဲရှင်းနေတယ်ဒီပုဂ္ဂိုလ်ကဒိဋ္ဌိရှင်းသေးရလားမှန်သူလို့ဒီမှာယူတော့ဘောလုံးကတော့အမြဆန်းထွက်ပါမလားဘုရားဒိဋ္ဌိကဘယ်နဲ့လဲပါပန်နေရှင်းမလားကဲတော့ဖြင့်တို့တော့သွားကြပါကြတကယ်ဓမ္မတို့ဒီဥပါဒနာကိုဗျာမိမိပြုတာလားမေးတယ်ဖြေကြသူတို့ကပြုတာမိမိကတော့နှုတ်သားပြုတာအလိုလိုဖြစ်တာလားမဟုတ်ပါဘူးကွာတဲ့ရှင်သာရိပုတ္တရာဖြေထုတ်တယ်ဒီကံဓမ္မတို့တဏှာကြောင့်กว่าတယ်ကဲဆိုစမ်းလက်တွေကပါတဏှာဒါဒီတဏှာကြီးကလည်းဆိုလို့ရှင်မိမိပြုတာလားဆိုတော့ဘယ်နဲ့လဲသူတို့ကပြုတာလားအမင်းသူတို့ကနှုတ်သားပြုတာလားအေးတရားဓမ္မတော့အလုံးလို့ပေါ်လာဟုတ်ပါဘူးသူတို့ဝေဒနာကြောင့်တစ္ဆန်ဖြစ်တယ်ရှင်းမလားဘုရားရံတယ်ခေရန်နောက်ဆုတ်သွားကြဆိုတော့ဒီဝေဒနာကမိမိပြုတာလားဟုတ်ပါဘူးအမင်းသူကပြုတာလားမိမိသူတို့ကနှုတ်သားပြုတာလားအလုံးလို့ပေါ်လာလားအင်းဖတ်တာပြည့်စရာဖတ်တာကြောင့်ဝေဒနာပေါ်မတွေ့ကြည့်ပဲနဲ့ကောင်းတယ်ဆိုရယ်ဘုရားဘာနှောင်းမှာမြင်မဲနဲ့ကောင်းတယ်ဆိုရယ်ဘုရားဘာနှောင်းအဲသူရှိပြီးတော့ဝိပန္နအကောင်းဆုံးဝိပန္နဆိုတော့တွေ့ကြည့်တာကဖာသာဝိပန္နကကျင်းလားကျင်းပါဘုရားပြုတာကပရိစ္ဆာသမုပ္ပါဒ်ပြုတာကြီးဖန်လာရှေ့အကြောင်းကပြုတာကြီးမှာဒါကြောင့်ဒီလိုဆိုလိုက်တော့အဲဖာသာမင်းပြုတာလားနေသူရောပြုတာလားမင်းမင်းသူရောနေသာပြုတာအလိုလိုပေါ်တယ်လေးချက်လေးချက်မေးတယ်အရှင်ဒုရိကကနော်ကဲဘုန်းကြီးရှင်သာရိပုတ္တရာလောကီဖြေပြတယ်တော့ဘာလာယရဏရှိလို့ဟိမျက်စိတို့နားနဲ့နှာခေါင်းတို့လျှာတို့ကိုယ်စိတ်တို့ရှိလို့ဖြစ်တာမရှိရင်ဒီဖတ်ကဒီနေ့ပေါ်ကြရှိပါ့မလားတပည့်ကကဲတော့ပြန်ဒီသာလာယရဏကမင်းပြုတာလားမင်းသူရောပြုတာမင်းသူရောနေသာပြုတာအလိုလိုပေါ်တယ်ကဲသာလာနာဘယ်ကလာပါလဲမဆိုဘယ်နဲ့ရှိကြ။နိုင်ရုပ်ကြောင့်လာတာ။နိုင်ရုပ်ရှိတဲ့ပုဂ္ဂိုလ်မှာသာလာရမ်းရှိတယ်။မျက်စိနားနဲ့ကောင်းကြရာကနိုင်ရုပ်ရှိတဲ့ပုဂ္ဂိုလ်မှာ
Kerevenin ayık ağamayın yüzyılan. Ne durva yüzyılan. Ne ne durva ne uza yüzyılan. Allah rupa aralan. Rujan. Vinyana bisya nam rupa. Vinyana bisya. Vinyana say. Sabaca. Tuneşin maşamayla say reyna yukay. Nan yuk. Hayan vinyana. Nan yuk şiddi. Sabaca. Masan o. Vinyana. ဝိညာဉ်ကြောင့်ဝိညာဉ်ဆိုတာကနာတော့ဒီတန်တာတဲ့စိတ်ကြဝိညာဉ်ပဲပရိသေဝိညာဉ်ပုတ္တိဝိညာဉ်ကခုလုံးနေပရိသေကနာပရိသေနေတဲ့စိတ်ကဝိညာဉ်ပဲယခုမှမြင်လိုက်ကြားလိုက်ဒီခုနလောကစိတ်ဒေါသစိတ်အဲဒွိုင်းနေတဲ့ပြင်းနေတဲ့ဒီဘုသောမတာဒီပါလေးတို့ဝိညာဉ်မှာတပါအဲ့ဒါဥပဒနာရှိအောင်လို့ရှုတာအောင်လို့ယနေ့ဒီရှင်သာရိပုတ္တရှင်ကုတိကဟောအဆုံးထုတ်လာတာဟောကြ ဒါပြန်ဝိညာဉ်မောင်နိုင်ကြကြမင်းမြူတူတာလားလို့ရှင်ကုတိကမေးဟုတ်ပါဘူးသူတော်ပါပြီဗျဟုတ်ပါဘူးမင်းမြူတူတာနှုတ်တာပြီဗျဟုတ်ပါဘူးအဲအလိုလိုပြောတာလားမဟုတ်ပါဘူးဘုရားကြောင့်ပေါ်တော်လုံးနဲ့ခါကြတော့ကိုတဲ့မောင်နိုင်လေးရထားတာကဘယ်လိုရထားတော့ဆိုတော့သင်္ခါရပစ္စယဝိညာဉ်ရတယ်ဟုတ်လားဟုတ်ပါလေတဲ့ဒီလိုမြူပါနဲ့ကွာတဲ့ ဝိညာဏပစ္စယနာမရူပံကိုတခါနာယုတ်ကြောင့်ဝိညာဉ်ဖြစ်တယ်လို့ယူလိုက်ပါနာယုတ်ကြောင့်ဝိညာဉ်ကြောင့်သဘောကျဒီနာယုတ်ဖြစ်ရင်လည်းဝိညာဉ်မပေါ်ဘူးလေဝိညာဉ်မရှိရင်လည်းသဘောကျဒါဖြင့်ရှင်မဂုတိကကသူရနိုင်ကြည့်တယ်အမလေးဆရာတဲ့ဘယ်တော့မှမကြဘူးဘယ်လိုကသင်္ခါရပစ္စယဝိညာဏမကြဘူးတဲ့ဘုရင်များကတော့ဟုတ်တော့ ဝိညာဉ်ဝိညာဏပစ္စယနာမူပါနာမူပါပစ္စယဝိညာဏံတောင်ဟောလိုက်တယ်ဘုရားမှာမှန်ပါဗျာနေကြီးအဲဒါတော့မှန်မှန်အဲဒါသင်္ခါရပစ္စယဝိညာဏံမှာကျောင်းဘုရားဝိညာဏပစ္စယနာမူပါပစ္စယဟောသူတို့ကပြန်လာတယ်အကြောင်းချုပ်တယ်အရှင်ဘုရားပြောမှာဗျာတဲ့တပည့်တော်ရှင်ကုတိကမှာသိရပါပြီတဲ့ ဒီလိုပြီးသားတာကသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်အဲနာယုတ်ဖြစ်တယ်ဒီလိုသာအစဉ်တိုင်းလေးပါတယ်တဲ့ရှင်ပြရတော့အခုဒီလိုမူဝိညာဉ်ကြောင့်နာယုတ်ကြောင့်ဝိညာဉ်တပည့်ကြားကြားထူးထူးမှတ်ပါဒါလေးတစ်လုံးဒီထဲမှာလိုရဲ့ဘုရားမဝိညာဉ်ကြောင့်နာယုတ်ကြောင့်ရှင်းမလားရှင်းပါဘူးကဲဒါဖြင့် ဝိညာဉ်ဆိုတာလေဒီဘုရားမောင်နေကမျက်လုံးလေးဖွင့်လိုက်တာမြင်စိတ်ဆိုတာဝိညာဉ်လည်းမလားမလားစက္ခုဝိညာဉ်ဘူးပေါ့သောတာဝိညာဉ်မလားအဲ့ဒီဝိညာဉ်ကြီးတော့သူရိသေးသလားဆိုတာခံစားတဲ့ဝေဒနာမှတ်တဲ့စဉ္ညာတွေနဲ့တွဲလာပြီးတော့မြင်ရိုးရတော့ပေါ့ဘူးဟောတော့ကြောင့်သူဟောပြတာကိုဝိညာဏပစ္စယနာမ်ရူပပစ္စယပစ္စယတပည့်ကြအဲ့တော့ဘုရား နုတ္တနာရပစ္စယဝိညာဏဥပမေရသာသမ္မောပဋိကံယအဲဒါကဘုဘဘဝကအာကွာတယ်ဒီဘဝပြည့်နေတာကတော့ဒီအပြန်နဲ့ယဉ်ပြီလားဘုဘဝကအကြောင်းပြုတာကတော့ဟုတ်ပါတယ်တဲ့မင်းတို့ဥပဒနာရှိတော့ဘုဘဝဟာရှိလို့ရမှာလားတဲ့ပေါ်လားဒါလေးကအမှန်ကျအရေးကြီးတယ်ဒါလေးကသိအရေးကြီးနေပါတယ် ဘဝရင်းကြီးဘူးလားခုနောက်ဘဝကကျဝိသဗင်္ဂါရဆိုတာအတိတ်အကြောင်းမူလားမှန်ပါဘူးသူ့လမ်းရှုနေတော့ခင်ဗျားတို့ရမှာလားမရပါဘူးဘာဖြစ်လို့တော့ကိုယ်ဆုံးမပြည့်စရာတော့ရှိသေးရလားမှန်ပါဘူးချုပ်ပြီးသားကြီးမှန်ပါဘူးဒါကဖြင့်ရှင်သာရိပုတ္တရာကဝိညာဏပစ္စယနာမ်ရူပပစ္စယမှန်ပါဘူးဟောဒီဘဝမှာတွဲပြုတ်ပြီးဖြစ်တယ်ကွာဝိညာဉ်ကြောင့်လည်းနာယုတ်ကြီးတယ်နာယုတ်ကြောင့်လည်းမှန်ပါ
မိတာသိမိတာတို့ဆိုလို့တက်တက်နှောင်းလူတွေဝိပဿနာမရှိတတ်ဘူးဆိုလို့သင်တာဘူးဘာမှမဟုတ်ဘူးဘဝရေတော်တော်ရေးကြည့်တယ်ခါဘူးတော်တော်ရေးကြည့်တယ်ခါကဲတရားဓမ္မရိယထာတာကဝိဇ္ဇာပစ္စယသင်္ခါရပစ္စယဟောသင်္ခါရကြောင့်ဖြစ်တယ်လို့ယူဆထုတ်ပါတယ်လေအဲ့ဒါမဟုတ်ဘူးမဟုတ်ဘူးဒါကအတိတ်ကြောင့်ဝိပဿနာရှိလို့ဖြစ်တော့ဘူးလေအခုဖြစ်ဘူးဝါဒနာရှိလို့ဖြစ်ရမှာကဝိညာဉ်ကြောင့်နာယုတ်နာယုတ်ကြောင့်ဝိညာဉ်သာရှိလို့ဖြစ်မှာသဘောပါကဲကွာရမင်းပဋိကငါသေးသေးချာဥပါပြောမိမင်းသေးချာနားထောင်မှန်းနဲ့
မင်းတွေကြားနာတော်မူလားတရားဓမ္မတို့နော်ဝါစီလေးနှစ်ရှိကိုဆုံးမဖြည့်ရှင်းတိုက်တယ်မှန်ပါခြေတော့ကားတာမှန်ပါနောက်နိုင်ကားထားလိုက်မှန်ပါတတိဆွဲလိုက်တယ်ကိုဆုံးမှန်ပါဒီဝစီဆွဲလိုက်ရင်လည်းမှန်ပါအော်သူနှင်းနေကြတယ်မှန်ပါတပွားကြမှန်ပါဒီမှာလဲကွာဒီဘောမှာဝိညာဉ်နဲ့နိုင်ကပြီးနေကြတာမှန်ပါဝိညာဉ်ထွက်တယ်ရှုလိုက်နိုင်ပါသွားတယ်မှန်ပါကဲခင်ဗျားတို့အားရှိကြဝိညာဉ်ဖြစ်တဲ့ရှုလိုက်ရင်နာမည်တခုခုရှုလိုက်ရင်လည်းရောဝိညာဉ်ရောအကုန်ပါကျူးသေးတာမှတ်တာဝါနစီထောင်တာကမှတ်တာကွာတခုခုကုန်ပါလားလေဥပဒနာစကားဟောတာကိုဒကာတော်ကတော့မသေးကြသေးဘူးလားဘာစကားဟောပါလဲဥပဒနာဒီတလုံးကကိုကသေပြောတဲ့တရားမင်းတို့တချို့ကမသိတော့ဒီလိုပါဠိတော်ကြီးတွေရှင်သာရိပုတ္တရာနဲ့ရှင်ကုရိကနဲ့မဲလုံးဖြေလုံးတွေပါဠိတော်ကြီးတွေမတွေ့တော့ဝေဒနာရှိဝေဒနာလေးကိုမှတ်တယ်။ဝေဒနာလေးချုပ်ပိုင်းနိဗ္ဗာန်ရတယ်လို့မှတ်တယ်။ဘယ်အောင်အကုန်ချုပ်လို့။နာယုတ်ချုပ်လို့နာန်ချုပ်လို့အကုန်ချုပ်တယ်။တပွားကြ။ဒါကြောင့်ရှုစဉ်သာရှုတစ်ခုရှုပြီးတစ်ခုရှုလို့ရှင်အကုန်ခင်ဗျားတို့ဒုက္ခအကုန်သိမ်းတာ။တမောပါ။အဲ့တော့ဘုန်းကြီးကကျူစည်းဥပမာနဲ့ရှင်သာရိပုတ္တရာကတော့ပြတယ်။ဘုန်းကြီးရတဲ့ခမရတို့ကျူဆိုတော့အောက်မှာမှရှိလို့ဝါးစည်းနဲ့ပြလိုက်ကျူစည်းတစ်ခုလိုက်ရှင်းတောင်းတာကိုယ်စမောက်ထိတ်ထိတ်ထောင်တိုက်တယ်အောက်ကကားမှလည်းမြဲမှာတို့တော့တစ်ခုဆွဲကြည့်တစ်ခုလဲမှာပဲပယ်ဆွဲညာလဲမှာပဲညာဆွဲဒါဖြင့်တစ်ခုပြုတ်ရဲ့အဲခမရတို့စိတ်တစ်ခုတည်းဝိညာဉ်တစ်ခုပဲဖြစ်ဖြစ်ရှိလိုက်ရင်နိုင်ဥပါလိမ့်မယ်တဲ့မင်းတို့ဘာမှမကူနဲ့ကျူစည်းတိုင်းကသေချာမှအဘွားကြနာသီချာရှင်းပြမယ်ဆိုတော့မောင်နေရမှတ်လိုက်တော့ဝိညာဏနိရောဓနာမရူပနိရောဓဒီတိုင်းမှာကွာတဲ့လေတခုချုပ်ကုန်ချုပ်ပါလေဆိုတော့ဒီတိုင်းမှာမှတ်ပါဝိညာဉ်ချုပ်ရင်နာယုချုပ်ရင်ဝိညာဉ်ချုပ်တာပဲဆိုတော့သတိဉာဏ်၄ပါးပြားနေမှာတစ်ခါတစ်ပါးရှိလိုက်ကုန်ပါတာကွာပါပါလားသတိဉာဏ်၄ပါးပြားနေပါမယ်ပါပါပါဘာဖြစ်လို့၄ပါးကိုဘုရားကလည်းရှားရှည်ပြီးဟောပါလိမ့်မလို့ကိုစုံမှာစင်စီလဲရတယ်ဒါကသူ့စိတ်သူ့စိတ်ကြိုက်ရကြောင့်ငါလေးမျိုးထားပါတယ်တချို့ဝေဒနာကြိုက်တယ်တချို့ကစိတ်ကြိုက်တယ်တပည့်ကြဘုရားကြိုက်ကြံထားရတယ်ဖြစ်စဉ်ရှုစဉ်တော့တခုရှုဘုံမှာတာပဲသဘောပါရဒါကြင်တရားဓမ္မလို့အော်သေပြောတဲ့တရားဆိုတာတွေ့ပါလားဘုရားကဘယ်လိုမေးတာပါလဲရှင်သာရိပုတ္တရာရှင်သာရိပုတ္တရာအဖြေဘက်ကရှင်ဂုရိကကဘုရားကခုကလုံးကတကယ်ဣတရိယရဟန္တာကြီးနောင်လာနောက်သားတွေမရှိတတ်မှာဆိုလို့နာသူတို့နေ့ဖုန်တင်ပြီးတဲ့ကလာဘယ်အလက်မှထိုးလိုက်လို့ရှင်းရင်ဒီဟာပြန်လို့ရကြပါသေးတော့တို့တကူရောလို့နေရတော့နိဗ္ဗာန်မှာရပါမလားဆိုတာသူတို့တန်တဲ့ရှိရှိမှာကွာဝေဒနာတုံးနေရှိလို့နိဗ္ဗာန်ရပါမလားစိတ်တလုံးနဲ့ရှိလို့နိဗ္ဗာန်ရပါမလားဆိုတော့လာနေမယ်တဲ့ငါတို့မရှိတဲ့အခါငါတို့လျှောက်နေဖြေလုတ်ပြီးတစ်ခုပြည့်တစ်ခုပြည့်ရကုန်ပြည့်တယ်တပည့်ကြတစ်ခုပြည့်ရတစ်ခုချုပ်ရအဲ့ဒါသိပါစေတယ်လို့ငါတို့လျှောက်နေဖြေလုတ်ပြီးကလာချင်းလင်းနေတာကျွတ်တုတ်တွေ့တယ်ပါပါလားအဲ့ဒါကြောင့်တရားဓမ္မတို့မရိယစိတ်ပင်မျိုးပြောခဲ့တယ်။ဇလင်းမျိုးကိုအဲ့ဒါညံနေတာခင်ဗျားတို့ကရှု။ရှုလိုက်လို့ရှိရင်ဖြင့်ရှုစရာမရှိဘူးဆိုတော့ဖြတ်ထုတ်ဝင်စိတ်ရှုလို့ပြောတာ။ပေါ်လာလို့ရှိရင်အာဂန္ဓုပေါ်လာရင်လည်းအာဂန္ဓုဧည့်သည်ပဲရှုပေး။အာဂန္ဓုဧည့်သည်မရှိရင်အိန္ဒေအဝါစိကရှုပေါ်ပဲ။အိန္ဒေရှုပေးသဘောကျ။အဲ့ဒါရှုလိုက်တာတစ်ခုရှုလိုက်ရင်မနဲ့လား။ဒါဖြင့်ဒီအရေကိုဒဂရမတွေမြင်အောင်လိုက်မောအောင်လိုက်ဖုံးလိုက်လိုက်လို့ရှိရင်ခန္ဓာ၅ပါးဘယ်လိုပြန်ကျန်ရုံးဖိတ်ထူတယ်ဆုံးအောင်လိုက်တယ်ဘုရားဘယ်လိုကျန်ရုံးဘုရားမကျန်လို့ရှိရင်ဒါတွေဘာသစ္စာတွေလဲဘုရားသစ္စာကိုမကျန်ဘူးဆိုတော့နိရောဓသစ္စာပဲရှိတော့သဘောပါလားကဲဒီနေ့ဒီရင်တော့ရပါ